motion IMD ဘာသာပြန်နေ Ferrari language အပိုင်းချာအခန်းရှင်ရင်ဘတ်ထဲကတိတ်မြုပ်နေတဲ့ဘဝရည်မှန်ချက်ကိုဖော်ထုတ်ခြင်းသူတော်စင်ရာမန်ငါ့ကိုပုံပြင်ပြပြခဲ့တဲ့နေ့ဟာဒီနေ့နဲ့တော်တော်လေးတူတယ်အဲ့ဒီတုန်းကလည်းညနေဘက်မှစကားဆပြောပြကြပြီးညနေတည့်အထိစကားဆပြောပြခဲ့ကြတယ်စကားပြောနေရင်သူနဲ့အရန်ရင်းနေတယ်လို့ခံစားခဲ့ရတယ်မင်းကငါအစောပိုင်းမှာပြောခဲ့သလိုပဲသူကငါဆတွေ့ကလေးကညီအကိုရင်းတယောက်လိုခံစားမိခဲ့တယ်။ဒီနေ့မင်းနဲ့စကားပြောနေတဲ့အချိန်မှလည်းအဲ့ဒီလိုခံစားမိတယ်ကျွန်။မင်းကိုဟိုးရင်းကလေးကငါရဲ့ညီလေးတယောက်လိုသဘောထားခဲ့တာပါ။ငါမင်းကိုမပြောပြပြခဲ့တာပဲရှိပါတယ်။မင်းစီမှာငါနဲ့တူတဲ့အချက်တွေအများကြီးရှိနေတယ်။မင်းကိုငါဆက်ပြီးပြောပြစရာတွေရှိသေးတယ်။သူတော်စင်ကြီးပြောပြတဲ့ပုံမြင်တွေကအရာခုနှစ်ခုမှမင်းကိုဥယင်ဆိုတဲ့အရာတစ်ခုအကြောင်းပဲပြောရသေးတယ်။မင်းကငါဆက်မပြောခင်မှာအခုငါပြောပြနေတဲ့အသိပညာတွေကိုတက်နိုင်တလောက်အခြားသူတွေသိအောင်မင်းဝေမျှပေးမလားဆိုတာငါထပ်မေးချင်သေးတယ်ကျွန်တော်လဲဂျူလီယန်ပြောပြနေတာတွေကိုအရန်နှစ်သက်ပြီးအသုံးဝင်မဲ့အရာတွေလို့ယူဆတဲ့အတွက်လက်ဆင့်ကမ်းပြန်လဲဝေမျှမိဖြစ်ကြအောင်နောက်တစ်ကြိမ်ဂရီပေးလိုက်ပါတယ်အဲ့ဒီအချိန်မှာတော့ဂျူလီယန်ကစကားဆက်ပြောပါတယ်ငါအခုသူတော်စင်ရာမန်ရဲ့ပုံမြင်တွေကမိပြလိုက်ခြင်းအကြောင်းကိုပြောပြတော့မယ်ဆိုင်ဆိုတာဥယျာဉ်ကြီးတစ်ခုနဲ့တူပြီးဥယျာဉ်ကြီးကိုလှပစေခြင်းရင်နေ့စဉ်နေ့တိုင်းပေါင်းတွေနှုတ်ရမယ်။မြေဩဇာတွေကျူးရမယ်ဆိုတာငါအစောပိုင်းမှာပြောခဲ့ပြီးပြီနော်။ဘယ်တော့မှအတွေးဆိုးဆိုတဲ့ပေါင်းမြတ်တွေမင်းရဲ့စိတ်ဥယျာဉ်ထဲမှာမပေါက်စေနဲ့။မင်းရဲ့စိတ်ကိုကြမ်းမာပြီးကြံ့ခိုင်အောင်အမြဲထားပါ။ဥယျာဉ်ကြီးရဲ့အလဲမှာမိပြရိုက်ကြီးတစ်ခုရှိကြအောင်မင်းသတိရမယ်ထင်ပါတယ်။ဒီသင်္ကေတကအတ္တိတရားတစ်ခုကိုသတိပေးနေတဲ့သင်္ကေတပါ။အဲ့ဒီအတ္တိတရားကတော့အလေးပဲရှိတဲ့ဘဝဆိုတာရည်မှန်းချက်တွေပြည့်နေတဲ့ဘဝပါတဲ့မင်းနည်းနည်းနားလျှောက်သွားရင်ငါပြန်ရှင်းပြပါမယ်လူတွေကအများနဲ့သူတို့ဘဝရဲ့အတ္တိပဲကဘာလဲလို့ကိုကိုကိုပြန်မေးတတ်ကြတယ်တကယ်တော့အတ္တိပဲရှိတဲ့ဘဝဆိုတာရည်မှန်းချက်တွေရှိနေတဲ့ဘဝကိုဆိုလိုတာပါမင်းမှရည်မှန်းချက်မရှိရင်မင်းဘဝကြီးကအတ္တိပဲမရှိသလိုဖြစ်လာလိမ့်မယ်အတ္တိပဲရှိတဲ့ဘဝတစ်ခုကိုလိုချင်ရင်မင်းရဲ့ရည်မှန်းချက်ကိုရှာဖွေဖော်ထုတ်ရမယ်။ဘဝမှာပျော်ရွှင်တဲ့သူတွေကသူတို့ဘာလို့ကျင်လဲဆိုတာကိုသိသွားတဲ့သူတွေဖြစ်တယ်။ဘဝမှာမင်းဖြစ်ချင်တဲ့ရည်မှန်းချက်ကိုသိသွားရင်အဲ့ဒီရည်မှန်းချက်ကမိပြလိုက်ကြီးလိုဖြစ်လာလိမ့်မယ်။ပင်လယ်ထဲမှာရာသီဥတုကြမ်းတမ်းတဲ့အခါမိပြလိုက်ကြီးကလမ်းပြပေးတယ်။ဘဝမှာအခက်အခဲတွေကြုံတွေ့တဲ့အခါမင်းရဲ့ရင်ထဲကခိုင်မာတဲ့ရည်မှန်းချက်ကလမ်းပြပေးလိမ့်မယ်။လူတိုင်းဟာသူတို့ဘယ်ကိုသွားနေလဲဆိုတာသိရင်အချိန်မရွေးလမ်းကြောင်းပြောင်းလို့ရတယ်။ဒါပေမဲ့မင်းကိုယ်တိုင်ဘယ်ကိုသွားနေမှမသိရင်တော့ပန်းနိုင်ကိုဘယ်တော့ရောက်မလဲဆိုတာပါသိတော့မှမဟုတ်ဘူး။ပျော်ရွှင်ခြင်းရဲ့အရင်းမြစ်ဟာအောင်မြင်ဖြစ်ထွန်းမှုဖြစ်တယ်လို့သူတော်စင်ရာမန်ကငါ့ကိုပြောပြဘူးတယ်။အောင်မြင်ဖြစ်ထွန်းမှုဆိုတာငွေကြီးနဲ့ရုပ်ပိုင်းဆိုင်ရာချမ်းသာကြွယ်ဝမှုကိုပဲဆိုလိုတာမဟုတ်ဘူး။ဒီနေ့10မိနစ်တရားထိုင်မယ်လို့သတ်မှတ်ထားပြီးအဲ့ဒီ7မိနစ်ကိုအပြည့်အဝထိုင်လိုက်တဲ့အချိန်မှရတဲ့ခံစားမှုဟာလည်းအောင်မြင်ဖြစ်ထွန်းမှုဖြစ်တယ်။အောင်မြင်ဖြစ်ထွန်းမှုဆိုတာကိုလိုချင်တဲ့အရာတစ်ခုကိုရလိုက်တဲ့ခံစားမှုကိုဆိုလိုတာပါ။သူတော်စင်ရာမန်ကသူ့ရဲ့ရည်မှန်းချက်ဟာအေးချမ်းတဲ့စိတ်ကိုပိုင်ဆိုင်မှုဖြစ်တယ်လို့ငါကိုပြောပြခဲ့တယ်။မင်းလည်းမင်းဘဝရဲ့ရည်မှန်းချက်တွေကိုတည်တည်ချာချာသိသွားတဲ့အခါအဲ့ဒီရည်မှန်းချက်တွေကိုရအောင်ကြိုးစားရင်ဘဝဟာနေလူကောင်းလာလိမ့်မယ်။မင်းရဲ့ရည်မှန်းချက်ကရုပ်ပိုင်းဆိုင်ရာပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာပဲဖြစ်ဖြစ်ပေါ့အခုငါပြောရှင်နေသလိုမင်းပြောရှင်လာလိမ့်မယ်ဒါကြောင့်မင်းဘဝရဲ့ရည်မှန်းချက်ကိုမင်းသိအောင်ကြိုးစားပါပြီးရင်အဲ့ဒီရည်မှန်းချက်ကိုအကောင်အထည်ဖော်ပါငါတို့အားလုံးမှာမွေးဖွားလာခြင်းကလေးကမွေးရပါအကြီးအသေးတွေပါလာကြတယ်အတိကငါတို့လောက်ရမှာကအဲ့ဒီအကြီးအသေးတွေကိုရှာဖွေဖော်ထုတ်ဖို့ပဲအဲ့ဒီလိုရှာဖွေဖော်ထုတ်ရင်းနဲ့ကိုဘဝရဲ့ရည်မှန်းချက်ကိုသိအောင်ကြိုးစားရမယ်။မင်းအစောပိုင်းပြောခဲ့တဲ့စွန့်စားမှုနည်းနည်းတော့လုပ်ရမယ်ဆိုတာနဲ့ဆိုင်လား။ဆိုင်တယ်လဲပြောလို့ရတယ်လို့မဆိုင်ဘူးလို့လည်းပြောလို့ရတယ်။ကိုဘဝရဲ့ရည်မှန်းချက်ကိုရှာဖွေဖို့စွန့်စားမှုတွေလုပ်ရတယ်လို့မင်းမြင်လို့ရတယ်။အချို့လူတွေဆိုရင်သူတို့ချစ်မြင်လို့တဲ့အရာကိုတွေ့သွားတဲ့အချိန်မှာသူတို့လက်ရှိလုပ်နေတဲ့မကြိုက်မနှစ်သက်တဲ့အလုပ်ကိုစွန့်ခွာသွားကြတယ်။ကိုဘဝရဲ့အတိတ်ဘဝကိုရှာဖွေတဲ့အခါမှာစွန့်စားမှုလို့ခေါ်လို့ရတဲ့အရာတွေလုပ်ရတယ်။ဒါပေမဲ့တခြားစဉ်းစားကြည့်တော့အဲ့ဒါစွန့်စားမှုမဟုတ်ဘူးကွာ။ကိုဘွားရဲ့အတိတ်ဘဝကိုရှာဖွေတာလေ
မဖြစ်မနေလုပ်တဲ့အရာတစ်ခုလို့မထင်ဘူးလားမိမိကိုယ်ကိုသိရှိခြင်းကစိတ်ချမ်းသာတဲ့ဘဝတစ်ခုရဲ့အစပဲဒါဆိုရင်မင်းဘဝရဲ့ယူမှန်ချက်ကဘာလဲဂျူလီယံငါဘဝရဲ့ယူမှန်ချက်ကတော့ရုပ်ရှင်ပါတယ်ကိုကျိုးစွန်ပြီးသူများတွေကိုကူညီချင်တာပါဘဝရဲ့စိတ်မှန်တဲ့ပျော်ရွှင်ခြင်းတွေကအိပ်ဆက်ခြင်းပြင်းရည်ခြင်းအလုံးမလုံးခြင်းတွေမှမရှိဘူးပြောရှင်ချင်းဟာဘဝရည်မှန်းချက်ကိုဆွေးမြဲစွာလုပ်ကင်ခြင်းကနေဖြစ်ပေါ်လာလေးရှိတယ်တဲ့မင်းဘဝရဲ့ရည်မှန်းချက်ကိုသိသွားတဲ့အခါအဲ့ဒီအရာကိုဆွေးဆွေးမြဲမြဲလုပ်ကင်ရင်းနဲ့ပြောရှင်လာလိမ့်မယ်သူတော်စင်ရာမန်ရဲ့ပုံမြင်တွေကမပြတတ်ကြီးကဘဝရည်မှန်းချက်ရဲ့ဆွမ်းအားကြီးပုံကိုကြီးညွှန်းတာဖြစ်တယ်စိတ်ထဲမှာတိတိကျကျပြက်ပြက်သားသားရှိနေတဲ့ရည်မှန်းချက်ပုံရိပ်ကြီးကမင်းကိုအမြဲတမ်းလမ်းပြပေးနေလိမ့်မယ်ဘဝမှာပြောရှင်ချင်းအရှင်းမှန်ကိုရှာဖွေတွေးရှိသွားတဲ့သူဟာသူတို့ဘဝရဲ့ရည်မှန်းချက်ကိုရှာဖွေတွေးကြည့်ပြီးအဲ့ဒီရည်မှန်းချက်အပေါ်မှာစိတ်နှစ်သူတွေဖြစ်ကြောင်းဂျူလီယံပြောတာတွေနားထောင်ပြီးကျွန်တော်သဘောပေါက်လာတယ်။အဲ့ဒီလူတွေဟာသူတို့ရဲ့မွေးရပါတိမ်မြုံနေတဲ့အကြီးချင်းတွေကိုပြန်လည်ဖော်ထုတ်ဖို့စူးစမ်းကြတယ်။သူတို့ကိုသူတို့သိအောင်စူးစမ်းကြတယ်။သူတို့ရဲ့အကြီးချင်းတွေကိုသူတို့ရည်မှန်းချက်အကောင့်ထဲဖော်ရမှာအသုံးချကြတယ်။အချို့လူတွေကကိုကြိုးမကြည့်ပဲစေတနာဝန်ထမ်းဆရာဝန်တွေဖြစ်သွားတယ်။အချို့သူတွေကအနုပညာရှင်တွေဖြစ်သွားတယ်။အချို့သူတွေကြတော့လူတွေနဲ့ပေါင်းသင်းဆက်ဆံတဲ့နေရာမှာတော်မှန်သူတို့ကိုသူတို့သိပြီးဆရာဆရာမဖြစ်သွားတယ်။အချို့ကြတော့စီးပွားရေးလောကထဲမှာပျော်မွေ့ကြပြီးအချို့ကြတော့သိပ္ပံပညာမှာပျော်မွေ့ကြတယ်။ဒါပေမဲ့အဓိကအချက်ကကိုယ်ဘဝရဲ့ရည်မှန်းချက်ကိုသိအောင်ရှာဖွေဖို့ပဲ။ကိုယ့်ရည်မှန်းချက်ကလည်းပတ်ဝန်းကျင်ကိုတနည်းတစ်ဖုံအနည်းနဲ့အများကောင်းကျိုးပေးတဲ့ရည်မှန်းချက်မျိုးဖြစ်တဲ့နည်းကျွန်တော်တွေးနေရင်မေးခွန်းတစ်ခုပေါ်လာလို့ဂျူလီယန်ကိုမေးဖို့ဆုံးဖြတ်လိုက်တယ်။ဒါဖြင့်ငါပြချင်တဲ့ရည်မှန်းချက်တွေကိုသိအောင်စူးစမ်းရမယ်။ပြီးရင်ရည်မှန်းချက်တွေချမှတ်ဖို့လိုမယ်မဟုတ်လားဂျူလီယန်။မှန်တယ်ကျော်။ရည်မှန်းချက်ချမှတ်ခြင်းကနေစတင်ရမယ်။မင်းရည်မှန်းချက်တွေကိုစာရွက်ပေါ်မှာချရတာဖြစ်ဖြစ်စိတ်ထဲမှာပုံဖော်တာပဲဖြစ်ဖြစ်လုပ်ဖို့လိုတယ်။အဲ့ဒီလိုလုပ်ခြင်းကမင်းရဲ့စိတ်ကိုတက်ကြစေပြီးဖန်တီးနိုင်စွမ်းနဲ့ပုံမကောင်းဝင်လာလိမ့်မယ်။ဒီအဆင့်ကမင်းကိုလမ်းကြောင်းပေါ်မှာစတင်ပြီးတဲ့ပထမဆုံးအဆင့်လေးဖြစ်တယ်။ရည်မှန်းချက်ချမှတ်ခြင်းအပြင်ငါပြပြခဲ့တဲ့နီလန်အားလုံးဟာလူတယောက်ကိုအရန်ပြောင်းလဲစေတယ်။ငါ့ကိုပဲကြည့်။အရင်ငါနဲ့တူသေးလား။တခါတလေမှန်နေကြည့်ရင်ပြောင်းလဲသွားတဲ့ငါပုံရိပ်ကိုငါကိုယ်တိုင်အံ့ဩမိတယ်။တစ်ချိန်လုံးကငါမှရှိခဲ့တဲ့စိတ်ဆင်းရဲခြင်းတွေမကျင့်တတ်ခြင်းတွေအထီးကျန်ခြင်းတွေအားလုံးဟာကွဲပြောက်ပြီးအခုချိန်မှာစိတ်ချမ်းသာကိုကျမ်းမာဖြစ်နေပြီ။ငါပြပြနေတဲ့အတ္တတရားတွေဟာအယံကိုတမိုးကြီးမှပြီးအယံလည်းအရေးကြီးတယ်။မင်းအနေနဲ့စိတ်ကိုဖွင့်ထားဖို့ပဲလိုတယ်။မလုပ်ဘူးတဲ့အရာတွေကိုလုပ်ကြည့်ဖို့အသက်အဆန်းတွေကိုဆန်သက်ဖို့မင်းရဲ့စိတ်ကိုဖွင့်လွှတ်ထားရမယ်။ငါလည်းငါစိတ်ကိုဖွင့်ထားပါတယ်ဂျူလီယံ။မင်းပြောတဲ့အချို့နည်းလမ်းတွေကနည်းနည်းထူးဆန်းနေပေမယ်။မင်းပြောတာတွေအတိတ်ပဲရှိတယ်ဆိုတော့ငါဝန်ခံရလိမ့်မယ်။ငါအဲ့ဒီနည်းလမ်းတွေအားလုံးကိုလေ့ကျင့်ဖို့ကတိပေးပြီးသားပါ။တကယ်လဲအသုံးချမှာပါ။ရည်မှန်းချက်ချမှတ်တာနဲ့ပတ်သက်ပြီးသူတို့စင်ရာမန်ပြောပြတာလေးမင်းကငါပြောပြမယ်။သူတို့စင်ရာမန်ကသူ့ရဲ့အလက်ချင်းတွေမှာအမျှပြည့်လေးခြင်းလေးရှိတယ်။သူကအမျှပြည့်တဲ့နေရာမှာအရန်တော်တယ်။တနေ့တော့ရည်မှန်းချက်တိတိကျကျချမှတ်ခြင်းရဲ့အရေးပါပုံကိုလေးနဲ့မျှတုံးပြီးသယုတ်ပြခဲ့တယ်။အဲ့ဒီနေ့ကငါတို့ထိုင်နေတဲ့နားမှာဝတ်တစ်ချပင်ကြီးတစ်ပင်ရှိနေခဲ့တယ်။သူကနှင်းစီပန်းတစ်ပွင့်ကိုဝတ်တချပင်ကြီးရဲ့ပင်စီမှာထားလိုက်တယ်။ပြီးတော့သူ့လမ်းလျှောက်ထွက်ရင်အမြဲတည်လာလေးရှိတဲ့ပစ္စည်းသုံးမျိုးဖြစ်တယ်။လေးမြနဲ့ပဝါးစားကိုထုတ်လိုက်တယ်။နောက်ပြီးတော့သူ့မှာပါလာတဲ့ပဝါးစားနဲ့မျက်လုံးကိုဆီလိုက်တယ်။သူ့နဲ့ဝတ်တချပင်ဘလောက်အကွာအဝေးရှိလဲမြင်တော့ပီတရာလောက်ရှိကြောင်းငါလည်းခံမှန်းပြီးဖြေလိုက်တယ်။ပြီးတော့ပီတရာအကွာအဝေးကပြက်မှတ်ကိုပြတိုင်းသူ့လွေးတာအရင်ကမြင်ဘူးလားလို့ငါ့ကိုမေးတယ်။ပေ300လောက်ကပြတ်မှတ်ကိုတောင်သူ့မှန်အောင်ပြစ်တာငါမြင်မှုတယ်။ပေ100လောက်ကိုတော့တစ်ခါမှမလွဲခဲ့ဘူး။ဒါကြောင့်ငါလည်းပေ100အကွာဝင်းမှသူ့လွဲတာမမြင်ဘူးကြောင်ပြန်ဖြေလိုက်တယ်။အဲ့ဒီနောက်သူကဝတ်တချပင်ရှိတဲ့ဘက်ကိုမျှားနဲ့ချိန်လိုက်တယ်။သူ့မျက်လုံးတွေကိုလည်းပေါ်ဝါဆီထားတော့ငါလည်းစိတ်ဝင်စားနေမိခဲ့တယ်။သူတကယ်ပြစ်လိုက်တဲ့အချိန်မှာသူ့ရဲ့မျှားကပြစ်မှတ်နှင်းစီပန်းရဲ့အပေါ်ဘက်တော်တော်လေးကိုရောက်ပြီးဝတ်တချပင်မှာဆိုက်သွားတယ်။သူနှင်းစီပန်းကိုမှတ်အောင်ပြပြလိုက်မယ်လို့ငါထင်ထားခဲ့တာ
ဒါပေမဲ့အဲ့ဒီအချိန်မှာသူကသူဆိုလိုချင်တဲ့အရာကိုစပြီးရှင်းပြတယ်။သူကကျွန်ုပ်တင့်ကိုဒီနေရာခေါ်လာတာအကြောင်းရှိတယ်။လူတယောက်ဟာသူ့ဘဲကိုသွားနေတာလဲဆိုတာတိတိကျကျသိဖို့လိုပြီးသူ့ရဲ့ပြစ်မှတ်ကိုလည်းရှင်းရှင်းလင်းလင်းမြင်ဖို့လိုတယ်။အခုတင့်ကိုကျွန်ုပ်ပြလိုက်တဲ့ဥပမာကတသက်ပဲ။တင့်ဘဝမှာအစ်မမြင်ရတဲ့ပြစ်မှတ်တစ်ခုကိုပြစ်ဖို့မလွယ်ဘူး။လူတွေကသူတို့ဘဝမှာပျော်ရွှင်ခြင်းကြတယ်၊ကျမ်းမာခြင်းကြတယ်ချမ်းသာခြင်းကြတယ်ဒါပေမဲ့သူတို့ကသူတို့ဘဝရဲ့ရည်မှန်းချက်တွေကိုစာအုပ်လေးထဲမှာချရေးဖို့တောင်အချိန်မရှိကြဘူးအဲ့ဒီလိုချရေးခြင်းရဲ့အရေးပါပုံကိုလည်းသူတို့မသိကြဘူးသူတို့ဘဝရဲ့အတိတ်ဘယ်ကိုလည်းပြန်သုံးသပ်ဖို့အချိန်မရှိကြဘူးရည်မှန်းချက်ချမှတ်ခြင်းကဘဝကိုပိုပြီးပျော်ရွှင်လာစေလိမ့်မယ်ကျွန်ုပ်တို့ရဲ့ဘဝတွေကရည်မှန်းချက်ချမှတ်ခြင်းအရေးကြီးပုံကိုကျွန်ုပ်တို့ကိုလက်ဆင့်ခံခဲ့ကြတယ်တည်ကြတဲ့ရည်မှန်းချက်ကိုစိတ်ထဲမှာပြည့်ပြည့်စုံစုံပုံဖော်နိုင်ခြင်းကအဲ့ဒီရည်မှန်းချက်လက်တွေ့ဘဝမှာတကယ်ဖြစ်လာအောင်ကူညီပေးတယ်။တင်းတို့စီမှာဆိုရင်လူတွေကရုပ်ပိုင်းဆိုင်ရာပိုင်းဆိုင်မှုတွေရရှိဖို့ရည်မှန်းချက်ချတာ။လက်ဆောင်ချမ်းသာအောင်ရည်မှန်းချက်ချတာစသဖြင့်ရှိတတ်ကြတယ်။အကယ်၍အဲ့ဒါတွေကတင်းတကယ်တန်ဖိုးထားတဲ့အရာတွေဆိုရင်အဲ့ဒီရည်မှန်းချက်မျိုးလည်းချမှတ်ဖို့လိုပါတယ်။ဒါပေမဲ့တင်းရဲ့စိတ်ပိုင်းဆိုင်ရာတိုးတက်ဖို့ဆိုရင်ငွေကြေးပိုင်းနဲ့မကဘဲတခြားနေရာတွေမှာလည်းရည်မှန်းချက်ချဖို့လိုလိမ့်မယ်။ကျွန်ုပ်ဆိုရင်စိတ်ချမ်းသာဖို့နေတိုင်းကိုပျော်ရွှင်စွာဖြတ်သန်းဖို့ကျွန်ုပ်ဘေးမှာရှိနေတဲ့လူတွေကိုကူညီဖေးမှားဖို့စသဖြင့်ရည်မှန်းချက်တွေချတာလေရည်မှန်းချက်ချတယ်ဆိုတာရုပ်ပိုင်းဆိုင်ရာအရာတွေအတွက်ပဲမဟုတ်ဘူးစိတ်ပိုင်းဆိုင်ရာတိုးတက်ခြင်းသူတွေဟာလည်းသူတို့ရဲ့ရည်မှန်းချက်တွေကိုချပြီးရေးသားထားတဲ့နေအဲ့ဒီလိုချရတဲ့အချိန်ကစပြီးတင်မမြင်ရတဲ့စိတ်ဓာတ်အင်အားတွေစတင်ဖြစ်ပေါ်လာလိမ့်မယ်အဲ့ဒီလိုချမှတ်ခြင်းဟာတဲ့ရည်မှန်းချက်တွေကိုအကောင့်ထဲဖို့အစာပြုတ်လိုက်တယ်လို့ပဲလို့ရှင်းပြခဲ့တယ်။ရည်မှန်းချက်ချတယ်ဆိုတာမင်းဘဝအတွက်လည်းအရန်အရေးကြီးတဲ့ကြောင့်ဂျူလီယန်ပြောတာတွေနားထောင်ရင်အထက်တန်းကျောင်းတုန်းကကျွန်တော်တို့ရဲ့ဘောလုံးနည်းပြပြောတဲ့စကားလေးတစ်ခုကိုသတိရမိတယ်။ကျွန်တော်တို့အထက်တန်းကျောင်းသားဘဝမှာဘောလုံးကစားတုန်းကကျွန်တော်တို့နည်းပြကကစားပွဲတစ်ခုမှာမင်းတို့ဘာလို့ခြင်းလဲဆိုတာကိုသိချာသိပါဆိုတာကိုအမြဲပြောလို့ရှိတယ်။ကျွန်တော်တို့အသင်းဟာကစားပွဲတစ်ခုကိုတိကျတဲ့အစီအစဉ်ပြုဟာမရှိဘဲကစားလေးမရှိဘူး။မကစားခင်မှာအမြဲတမ်းအနိုင်ရအောင်ဘယ်လိုကစားမလဲဆိုတဲ့ပြုဟာကိုချမှတ်ထားလေးရှိတယ်။ကျွန်တော်ရဲ့ဘဝအတွက်ကြတော့နင်းပြုဟာချမှတ်ဖို့ကျွန်တော်တစ်ခါမှအချိန်မပေးခဲ့မိဘူး။ဂျူလီယန်နဲ့သူတော်စင်ကြီးတွေကတော့သူတို့ဘဝမှာဘာလုပ်ရမလဲဆိုတာကိုတိတိကျကျသိပုံပဲ။ဒါပေမဲ့ရည်မှန်းချက်ကိုဆောက်ရွက်ဖို့ဘာလို့ချရေးဖို့လိုတာလဲ။အဲ့ဒီအချက်ကဘာများထူးခြားစေလို့လဲ။ကျွန်တော်သိကြတာနဲ့ဂျူလီယန်ကိုမေးလိုက်ပါတယ်ဆရာဘုံမှာချရတာကဘာထူးခြားစေလို့လဲဒီတိုင်းပဲစိတ်ထဲမှာရှိနေရင်မရဘူးလားမင်းအခုလိုစိတ်ဝင်စားမိတာကိုငါဝမ်းသာပါတယ်ကျွန်အစောပိုင်းတုန်းကလူတွေဟာနေ့တိုင်းမှာအတွေး6000လောက်တွေးတယ်ဆိုတာကိုမင်းကပြောပြခဲ့တယ်နော်မင်းရည်မှန်းချက်ကိုချလိုက်ခြင်းအဖြစ်အဲ့ဒီရည်မှန်းလိုက်တဲ့အတွေးတစ်ခုဟာကျန်တဲ့အသွေး 5,999 ခုထပ်ပိုအရေးကြီးတယ်လို့မင်းရဲ့မသိစိတ်ကိုပြောလိုက်သလိုပဲမင်းနေတိုင်းတွေးတဲ့အတွေးတွေအများကြီးရှိပေမဲ့မင်းကအတွေးတစ်ခုတည်းကိုပဲကွက်ပြီးခြားရတာဖြစ်တယ်ဒီတော့မင်းရဲ့မသိစိတ်ကအဲ့ဒီအတွေးတွေကိုအရေးကြီးတဲ့အတွေးအဖြစ်မှတ်ထားလိုက်တယ်ဒုံမြန်တစင်းဟာသူ့ရဲ့ပြစ်မှတ်စီကိုမရရအောင်သွားသလိုမင်းရဲ့စိတ်ဟာလည်းမင်းရဲ့ရည်မှန်းချက်စီကိုသွားမဲ့နီလမှန်သမျှကိုစတင်ရှာဖွေလိုက်မယ်ဒီဖြစ်ရဟာတကယ်တော့သိပ္ပံနိယဖြစ်ရတစ်ခုဖြစ်ပြီးလူတော်တော်များများဒါကိုမသိကြဘူးအချို့လူတွေကစိတ်ချမ်းသာခြင်းကြတယ်ဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းခြင်းကြတယ်ဒါပေမဲ့သူတို့ဘာဖြစ်ချင်လဲလို့အမေးခံရတဲ့အခါမှာသူတို့မှာအဖြစ်မရှိကြဘူးသူတို့ကသူတို့ရည်မှန်းချက်တွေကိုအချိန်ပေးပြီးအလင်းမထားကြဘူးစိတ်ထဲမှာဆွေးမြေ့ခြင်းရဲ့အကျိုးရလဒ်ကိုမင်းငုံကဥပမာတစ်ခုနဲ့ရှင်းပြမယ်ငငယ်တုန်းကကောင်းမလေးတစ်ယောက်ကိုဆွဲလန်းမှုတာမျိုးရှိလားအိမ်မနေရင်စာချက်နေလဲသူ့နာမည်ကိုကြားရောက်နေတယ်။နိုင်ရင်ကိုကြည့်လဲသူ့ရုပ်ပုံပေါ်နေတယ်။ခေါင်းထဲမှာလဲသူ့နာမည်သူ့ရုပ်ပုံတွေကြီးပဲဖြစ်နေတတ်တယ်။သူ့ရုပ်ပုံကမင်းအခန်းနိုင်ရင်ပုံမှာတကယ်ရှိနေတာမဟုတ်ဘူး။အဲ့ဒါကအာယုံဆိုဆိုင်လုံးနဲ့ဆက်ရဲ့အကျိုးဆက်တစ်ခုဖြစ်တယ်။တစုံတစ်ခုကိုအာယုံဆိုင်လုံးရင်အဲ့ဒီအရာကခေါင်းထဲမှာအမြဲပေါ်နေလိမ့်မယ်။အဲ့ဒီလိုပဲဘဝမှာဘာဖြစ်ချင်လဲဆိုတာကိုသိချင်ရင်အာယုံတွေကိုစူးစိတတ်ဖို့လိုလိမ့်မယ်မင်းဘယ်နေရာမှာထူးချွန်လဲစဉ်းစားပါမင်းကိုဘယ်အရာတွေကပျော်ရွှင်စေလဲစဉ်းစားပါအ
ဥပဒေနဲ့ပဲမာကျင်းလည်နေရပါမယ်။မင်းကြောင်းစရာတယောက်ဖြစ်ချင်တာလည်းဖြစ်နိုင်တာပဲ။ဒါမှမဟုတ်ဝကြီးစရာတယောက်ဖြစ်ချင်နေတာလည်းဖြစ်နိုင်တာပဲ။ဘာပဲဖြစ်ရင်ဖြစ်နေမင်းချင်းမြန်လို့တဲ့အရာကိုရှာဖွေပါ။မင်းဘဝရဲ့ရည်မှန်းချက်ကိုတွေ့သားပြီဆိုရင်မင်းငငယ်ကဆွဲလန်းခဲ့မှုတဲ့ကောင်းမလေးလိုပဲ။မင်းမျက်လုံးမိတ်လိုက်တိုင်းအဲ့ဒီရည်မှန်းချက်ကပေါ်နေလိမ့်မယ်။မင်းပြောတာကိုငါအခုမှသေချာစဉ်းစားမိတယ်။ငါဘဝအဆုံးသတ်ခံနေတဲ့အချိန်ထိငါဘာဖြစ်ချင်မှမသိရင်တော်တော်ဝမ်းနည်းမိမယ်ထင်တယ်အဲ့ဒါဆိုရင်အခုချိန်ကစပြီးမင်းဘာဖြစ်ချင်လဲဆိုတာကိုသိအောင်လုပ်ပြီးတော့စိတ်ဆိုတာရေစစ်လို့ပဲအတုံးချတတ်ရင်အညစ်အကြေးတွေကိုစစ်ထုတ်လို့ရတယ်မလို့အပ်တဲ့အတွေ့တွေကိုစစ်ထုတ်ပြီးအတုံးဝင်တာတွေပဲမင်းစိတ်ထဲကိုပေးဝင်လို့ရတယ်အခုငါတို့ထိုင်ပြီးစကားပြောနေတဲ့အချိန်မှာဖြစ်ပျက်နေတဲ့အရာတွေအများကြီးရှိတယ်မင်းနောက်ကငါးခံလေးထဲမှာငါးလေးရေကူးနေတယ်မင်းကောင်းပေါ်ကအေကွင်းကလေးရီထက်နေတယ်။မင်းရဲ့နှလုံးထဲခုန်နေတယ်။ဒါပေမဲ့မင်းငါပြောတာကိုပဲအာယုံဆိုင်နေတဲ့အတွက်ကျန်တာတွေကိုသတိမထားမိဘူး။အဲ့ဒီလိုပဲမင်းဘဝမှာအရေးကြီးတာတွေကိုအာယုံဆိုင်လိုက်တဲ့အခါကျန်တဲ့အရေးမကြီးတာတွေကိုစစ်ထုတ်ပြီးသားဖြစ်သွားတယ်။အမှန်တိုင်းပြောရရင်အခုနေငါသိရမယ်ဆိုရင်စိတ်ကျဉ်းနှံမှာမဟုတ်ဘူးဂျူလီယန်။ငါဘဝမှာကောင်းမွန်တဲ့အရာတွေတော့ရှိပါတယ်။ဒါပေမဲ့ငါအရန်ကြိုက်နဲ့တတ်ခဲ့မိတဲ့အရာတွေတော့မဟုတ်ဘူး။ငါငငယ်တုန်းကပကြီးပညာမှာတော်ခဲ့ဘူးတယ်။ငါမှပကြီးနဲ့ပတ်သက်တဲ့ပါရမီပါတယ်ဆိုတာငါသိတယ်။ဒါပေမဲ့ရှင်းနေလောက်ကငါကိုပို့ပြီးတည်ငြိမ်တဲ့ဘဝလေးပေးနိုင်မယ်ထင်လို့ပကြီးဝါသနာကိုငါဆွန့်လွတ်ခဲ့တယ်။ပကြီးပညာနဲ့အတက်မွေးလို့ရရင်ကောင်းမယ်လို့မင်းတွေးဘူးလားကျော်။အဲ့ဒီလိုတော့မတွေးမိဘူး။ဒါပေမဲ့တေချာတာတစ်ခုတော့ရှိတယ်။ပကြီးဆွေးနေတဲ့အချိန်တွေဆိုရင်ငါနိုင်ပြန်ရောက်နေသလိုပဲပကြီးဆွေးချင်းကမင်းကိုပျော်ရွှင်စေပြီးစိတ်အားတက်ကြွစေတယ်မဟုတ်လားတိကျတာပေါ့ပကြီးဆွေးနေပြီဆိုရင်အချိန်တွေကိုမိသွားတတ်တယ်ငါဆွေးနေတဲ့ပကြီးကားချက်ထဲမှာစီးမျောနေတတ်တယ်မသိရင်အခြားကဘာတစ်ခုလည်းရောက်သွားသလိုပဲအဲ့ဒါမင်းချက်မြတ်နိုးတဲ့အရာတစ်ခုပေါ်မှာအယုံဆူဆိုင်ခြင်းရဲ့ဆွမ်းအားပဲကျွန်ဂျာမန်စာရေးဆရာကြီးကူထားကကျွန်တော်တို့ရဲ့ဘဝဟာကျွန်တော်တို့ချင်းမြင်လို့တဲ့အရာတွေနဲ့ပုံဖော်ထားတာပါလို့ပြောခဲ့ဘူးတယ်။မင်းရဲ့ဘဝရည်ရွယ်ချက်ကကဘာကြီးကိုလှပတဲ့ပကြီးကားချက်တွေနဲ့အလှဆင်မှုလည်းဖြစ်နိုင်တာပဲလေ။အနည်းဆုံးတော့ပကြီးကိုအချိန်နဲ့နဲ့ပြေးပြီးပြန်ဆွဲကြည့်ပါ။အိုကေဂျူလီယန်။နောက်ပြီးငါမေးချင်တာတစ်ခုရှိတယ်။ရည်မှန်းချက်သတ်မှတ်တဲ့နေရာမှာတိတိမွမွအရာတွေရောသတ်မှတ်လို့ရလား။ရတာပေါ့။ရည်မှန်းချက်ချမှတ်တဲ့အသက်ပညာဆိုတာအသေးအဖွဲတွေကပဲစားလေးကျင်းရတယ်အဲ့ဒီလိုအသေးအဖွဲလေးတွေကိုအောင်မြအောင်လုပ်နိုင်တာများလာရင်ကြီးမားတဲ့အရာတွေအတွက်လည်းအဆင်သင့်ဖြစ်လာနိုင်မယ်စိတ်ထဲမှာကြီးမားတဲ့ရည်မှန်းချက်ထားရင်အသေးအမွှားရည်မှန်းချက်လေးတွေလည်းထားပေါ့သူတော်စင်ကြီးတွေကသူတို့ရည်မှန်းချက်တွေကိုပြေဝအောင်ကြိုးစားတဲ့နေရာမှာအဆင့်၅ဆင့်နဲ့ရယူလေးရှိတယ်ဒီနီလန်းကတော်တော်လေးယူချင်းပြီးသူတော်စင်ကြီးတွေအတွက်အရန်အသုံးဝင်တဲ့နီလန်းလေးဖြစ်တယ်ပထမဆုံးအဆင့်ကရည်မှန်းချက်တကယ်လက်တွေ့ဖြစ်လာတဲ့ပုံကိုစိတ်ထဲမှာမြင်အောင်ရမယ်။ဥပမာမင်းရဲ့ရည်မှန်းချက်ကဝိကြဖို့ဆိုရင်မနှမိုးလင်းတာတိုင်းဝိကြပြီးကြည့်ကောင်းတဲ့ခန္ဓာကိုယ်ပိုင်ဆိုင်နေတဲ့ပုံကိုမြင်အောင်ကြည့်ဖို့လိုတယ်။မင်းကိုယ်မင်းကြက်မှာကြန့်ခိုင်နေတဲ့ပုံစံမျိုးမြင်အောင်ကြည့်ရမယ်။မင်းမြင်အောင်ကြည့်တဲ့ပုံကစိတ်ထဲမှာပိုပြီးရှင်းလင်းပြတ်သားလာလေလေ။အဲ့ဒီအနေအထားကိုရောက်ဖို့ပုံမြန်လေးပဲ။အခုလိုမြင်အောင်ကြည့်ခြင်းကမင်းရည်မှန်းချက်တွေကိုတကယ်ဖြစ်လာဖို့ပထမဆုံးအဆင့်ဖြစ်တယ်။ဒုတိယအဆင့်ကကိုကိုကိုကောင်းမွန်တဲ့ဖိအားပေးဖို့ဖြစ်တယ်လူတွေကအမြဲတမ်းဘာလုံးမယ်ညာလုံးမယ်ဆိုပြီးတွေးတတ်ကြတယ်ဒါပေမဲ့အရင်ကလိုပြင်းကြီးတဲ့ပုံစံကိုအချိန်မရေးပြန်သွားဖို့လွယ်နေတော့ရည်မှန်းချက်တွေကိုမလုပ်ဖြစ်ကြဘူးတကယ်တော့လူဆိုတာဖိအားကိုမုန်းတီးလို့မရဘူးတင့်တော်တဲ့ဖိအားတစ်ခုလိုတယ်လူတွေဟာကြောင်ပိတ်မိတဲ့အခါဒါမှမဟုတ်အချိန်မရှိတော့တဲ့အခါမှာသူတို့ဘဝရဲ့အကြီးမားဆုံးဆန်းဆောင်မှုတွေကိုလုံးပြတတ်ကြတယ်ဖျားရမ်းများနေပြီးမလုံရင်မဖြစ်တော့တဲ့အခါသူတို့ရဲ့စွမ်းအင်မှန်သမျှကိုသူတို့လုံရမယ့်အရာဘောကိုပုံချပြီးလုံကြရတယ်။ဥပမာလူတစ်ယောက်ဟာတရေကြောက်တဲ့အခါအမြန်ဆုံးပြေးပြစ်သွားသလိုပေါ့။ဖျားရှိနေတော့ဘလို့ပြေးလို့ပြေးမှမသိပဲအင်ကိုပြန်ရောက်သွားသလိုပေါ့။တချို့မိခင်တွေဆိုရင်တာသမီအနေနဲ့ရှိလာတဲ့အခါအရင်တုန်းကမရှိခဲ့တဲ့တတိတွေရတာသလိုမျိုးပေါ့။ဒါဟာဖျားရဲ့အကျိုးရလာပါအဲ့ဒီတော့ဖီအားအများကြီးအမြဲလိုတယ်လို့ဆိုလိုတာတော့မဟုတ်ပါဘူး။ဒါပေမဲ့တင့်တော်တဲ့ဖီအားတစ်ခုခုတော့ရှိဖို့လိုတယ်။
အဲ့ဒီတင်းတော်တဲ့ဖီအားကိုငါဘလို့ဖန်တီးရမလဲဂျူလီယန်တင်းတော်တဲ့ဖီအားကိုရဖို့နီလန်းတွေရှိပါတယ်အဲ့ဒီအထက်ကအကောင်းဆုံးနီလန်းတစ်ခုကအများကိုအတိပေးခြင်းပါမင်းဝိတ်ချတော့မယ်ဆိုရင်အဲ့ဒီအကြောင်းကိုမင်းသိတဲ့လူတွေအားလုံးကိုပြောပြပါဒါမှမဟုတ်မင်းဝိတ်ထုတစ်ပုတ်ရေးတော့မယ်ဆိုရင်လည်းမင်းနဲ့သိတဲ့သူတွေကိုအတိပေးပါမင်းရဲ့ရည်မှန်းချက်ကိုအများသိသွားပြီဆိုရင်မင်းအပေါ်မှာဖီအားတွေရှိလာပြီမင်းဝိမကြရင်သူတို့မေးကြတော့မယ်ဒါမှမဟုတ်မင်းရင်းနေတဲ့ဝတ္ထုမပြီးသေးဘူးလားမေးကြတော့မယ်အလေးကျင့်ကောင်းတစ်ခုမွေးဖွားဖို့ဆိုတာဖီအားလိုတယ်သူတို့စင်ကြီးတွေကတော့ငါပြောတဲ့နီလန်းထပ်ပို့ပြီးပြင်ထန်တဲ့နီလန်းကိုတုံးကြတယ်သူတို့ကသူတို့ရဲ့ရည်မှန်းချက်တွေကိုတယောက်နဲ့တယောက်ပြောပြကြတယ်ဥပမာသူတို့တပတ်စီစီဥပုသ်ဆောင်မယ်ဆိုတဲ့အကြောင်းဒါမှမဟုတ်တစ်လတိတိမနက်၄နာရီတိုင်းတရားထိုင်မယ်ဆိုတဲ့အကြောင်းသာသဖြင့်သူတို့ရည်မှန်းချက်တွေကိုအချင်းချင်းအတိပေးတယ်။အကယ်၍သူတို့ပြောသလိုမလုပ်ဖြစ်ခဲ့ကြရင်သူတို့ကိုသူတို့ဖိအားပေးကြတယ်။ဘလို့ဖိအားပေးတယ်လဲဆိုတော့အစောပိုင်းမှာမင်းကငါပြပြပူးတဲ့ရေတခွင်ကိုသွားကြတယ်။ရေတခွင်ကြီးစီကနေစီစဉ်နေတဲ့ရေခဲတမျှအေးတဲ့ရေအောင်မှာအချင်းအကြာကြီးရက်ပြီးသူတို့ကိုသူတို့အပြစ်ပေးကြတယ်။ဒါကတော့လေ့ကျင့်ကောင်းတစ်ခုရဖို့သူတို့သုံးတဲ့ပြင်းထန်တဲ့နီလန်းပေါ့။ပြင်းထန်တယ်ဆိုတဲ့စကားတောင်မသုံးသင့်ပါဘူးဂျူလီယန်ရေအဲ့ဒါကြီးကထူးဆန်းလုံးပါတယ်ဒါပေမဲ့အဲ့ဒီအလေးချင်းကသူတို့အတွက်တော့အရန်အကျိုးရှိတယ်လိုချင်တဲ့အလေးချင်းတစ်ခုကိုခဏလေးနဲ့ရအောင်သူတို့လုံနိုင်ကြတယ်ဒါပေမဲ့ငါပြောချင်တဲ့အချက်ကတော့ရှင်းရှင်းလေးပါမင်းရဲ့စိတ်ကိုတင့်တော်တဲ့ဖီအားတစ်ခုပေးဖို့ပါအဲ့ဒီလိုဖီအားရလာတဲ့အခါမလုပ်ဖြစ်တာတွေရှိတော့မှမဟုတ်ဘူးအဲ့ဒါတော့သဘောပေါက်ပါပြီမင်းပြောတဲ့အဆင့်၅ဆင့်မှာ၂ဆင့်ပဲပြီးသေးတယ်နော်။ကျန်တဲ့၃ဆင့်ကိုဆက်ပြောပါဦး။မှန်တယ်ကျွန်။အဆင့်၁ကရည်မှန်းချက်လက်တွေ့ဖြစ်လာတဲ့ပုံကိုစိတ်ထဲမှာမြင်အောင်ကြည့်ရမယ်။အဆင့်၂ကတင့်တော်တဲ့ဖီအားဖန်တီးရမယ်။အဆင့်၃ကတော့ရိုးရှင်းပါတယ်။ရည်မှန်းချက်တစ်ခုကိုအချိန်မတတ်မှတ်ပဲမထားပါနဲ့တဲ့။ရည်မှန်းချက်တွေလက်တွေ့ဖြစ်လာဖို့ဆိုရင်အချိန်အတိုင်းထားတစ်ခုတတ်မှတ်ပေးရလိမ့်မယ်။တရားခွင်မှာအမှုတွေရင်ဆိုင်မှုမင်းပြင်ဆင်တဲ့အခါအချိန်နီးကပ်နေတဲ့အမှုတွေကိုအချိန်လိုသေးတဲ့အမှုတွေထပ်မင်းပို့ဦးစားပေးတယ်မဟုတ်လားအဲ့ဒီသဘောပါပဲလူတွေကအချိန်နီးကပ်တဲ့အရာကိုပို့ပြီးလုပ်လို့ရှိတယ်ဘယ်အချိန်လုပ်လို့ဆိုတဲ့အရာတွေကိုလူတွေကအချိန်ဆွဲလို့ရှိတယ်နောက်ပြီးရည်မှန်းချက်ကိုစာရွက်ပေါ်မှာချမှတ်ထားရင်အဲ့ဒါကိုရည်မှန်းချက်လို့မခေါ်ဘူးမင်းတကယ်လိုချင်တဲ့အရာဆိုရင်စာအုပ်ထဲမှာချရေးဖို့မင်းအချိန်ပေးလိမ့်မယ်ဖတ်စုစာအုပ်လေးတော့ဝယ်ပြီးချမှတ်ထားပါအဲ့ဒီစာအုပ်ကိုမင်းရဲ့ရည်မှန်းချက်စာအုပ်လို့ခေါ်လို့ရတယ်။မင်းလိုချင်တဲ့အရာတွေဖြစ်ချင်တဲ့အရာတွေအားလုံးကိုအဲ့ဒီစာအုပ်ထဲမှာချရေးထားပါ။မင်းရဲ့ရည်မှန်းချက်စာအုပ်ကိုကဏ္ဍတွေခွဲထားလို့ရတယ်။ဥပမာကျန်းမာရေးအတွက်ရည်မှန်းချက်၊စီးပွားရေးအတွက်ရည်မှန်းချက်၊ကိုယ့်ကိုယ်ကိုတိုးတက်ဖို့ရည်မှန်းချက်၊စိတ်ပိုင်းဆိုင်ရာရည်မှန်းချက်တွေစသဖြင့်ခွဲပြီးရေးမှတ်ထားလို့ရတယ်။နောက်ထပ်အသုံးဝင်တဲ့နည်းလမ်းလေးတစ်ခုရှိသေးတယ်။အဲ့ဒါကရည်မှန်းချက်စာအုပ်ထဲမှာမင်းလိုချင်တဲ့အရာတွေရဲ့ရုပ်ပုံတွေလေးထည့်ထားလို့ရတယ်။ဥပမာဝိကြချင်တယ်ဆိုပါစို့။မင်းကြိုက်နှစ်သက်တဲ့ခန္ဓာကိုယ်အချိုးစားရှိတဲ့မော်တယ်။မင်းသားဒုမဟုတ်အာကစားသမားတယောက်ရဲ့ပုံကိုထည့်ထားလို့ရတယ်။မင်းကပင်လယ်ကမ်းခြေနားမှာအိမ်ထားတာလေးတစ်လုံးပိုင်ဆိုင်ချင်တယ်ဆိုရင်လေ။အဲ့ဒီလိုအိမ်ရဲ့ရုပ်ပုံလေးတစ်ခုလောက်ကတ်ထားလို့ရတယ်။နေ့တိုင်းအဲ့ဒီစာအုပ်ကိုပြန်ကြည့်ပါ။မင်းနဲ့အနေငယ်ဆိုရင်လုံလောက်ပါတယ်။အဲ့ဒီစာအုပ်ကိုတငယ်ချင်းတယောက်လိုသဘောထားပါအဲ့ဒီအလေးချင်းကနေရလာမယ့်ရလတ်တွေကိုမင်းအံ့ဩမှာသိကြတယ်မင်းပြောတာတွေကိုငါတော့တော်တော်စိတ်ဝင်စားသွားပြီမင်းပြောတဲ့နီလန်းတွေကနှစ်ပေါင်းများစွာကတည်းကတည်ရှိခဲ့တဲ့နီလန်းတွေဆိုပေမဲ့ဒီနီလန်းတွေကဒီနေ့ခင်းနဲ့ကိုက်ညီနေသေးပဲလူတိုင်းဒီနီလန်းတွေကိုသုံးပြီးဘဝကိုတိုးတက်အောင်လုပ်လို့ရမှာသိကြတယ်ငါမိမကတော့ရည်မှန်းချက်စာအုပ်ဆိုတာကိုအရင်သဘောကျမှသိကြတယ်ငါဘိုက်ပုံနေတာကြီးကိုဖြောက်ပြီးငါပုံကိုအဲ့ဒီစာအုပ်ထဲမှာသူ့ထည့်ထားမှသိကြတယ်။မင်းဘိုက်ကအဲ့လောက်လည်းမပူပါဘူးကျွန်ရ။အဲ့ဒါဆိုငါမိမကဘာလို့ငါ့ကိုကိုကိုဒိုးနန်လို့ခေါ်တာတော့ဂျူလီယန်တယောက်ကျွန်တော်ပြောတာကိုသဘောကျသွားပုံရပြီ။ကျွန်တော်တို့နှစ်ယောက်ရဲကြပါတော့တယ်။ရဲပြီးချိန်မှာဂျူလီယန်ကသူ့အရင်ရှင်းနေဘွားတော်ကတိတ်ပြီးမရေပြစ်ခဲ့တဲ့အကြောင်းကိုဆက်ပြောပါတယ်။ရှင်းနေဘွားတော်ကငါဘဝကိုအလွန်ကြွန်လေးနက်ထားလွန်းနေအခုမှကလေးဘဝကလိုဟက်ဟက်ပက်ပက်ပြန်ရည်လာနိုင်တာဘလောက်ပဲသိငယ်တဲ့လက်ဆောင်ဖြစ်ပါစေဘဝရဲ့လက်ဆောင်အလုံးကိုငါကြီးနှက်တက်လာပြီအစ်စ်ငါးစီပြန်ဆက်ရအောင်မ
င်းကိုအဆင့်3ဆင့်ပြောပြီးပြီနော်အဆင့်4ကတော့22ရက်စီမင်းလို့ခေါ်တယ်လူတိုင်းဟာအလေးအကျင့်တစ်ခုကိုဆွဲမြဲဖို့ဆိုရင်အနည်းဆုံး22ရက်ဇက်တိုက်လုံးကြည့်ဖို့လိုရဲတဲ့အလေးအကျင့်ဆိုဆိုတာဖြောက်ဖြဲရခက်ခဲပဲမင်းအလေးအကျင့်ကောင်းတဲ့အစားထုတ်လို့ရတယ်လို့သူတော်စင်ရာမန်ကပြောခဲ့ဘူးတယ်အလေးအကျင့်အသက်မင်းစီကိုရောက်လာတဲ့အခါကျရင်မင်းမလို့ခြင်းတဲ့အလေးကျင့်စိုးတွေကသူ့ဘာသာသူထောက်ခွာသွားလိမ့်မယ်။အဲ့ဒီလိုအလေးကျင့်အစ်တစ်ခုကိုဆွဲမြောင်လုပ်တဲ့အခါမှာညာသောအဖြစ်အနည်းဆုံး22ရက်အချိန်ယူပြီးစတိုက်လုပ်ရမယ်။ဥပမာငါကနှင်းစီနှလုံးသားလေးကျင့်ခန်းကိုလုပ်ချင်တယ်ဆိုပါစို့။နေ့တိုင်းငါအချိန်တစ်ခုတန်းတန်းမှတ်မှတ်ထားပြီးလုပ်ရမှာလား။မင်းမေးတဲ့မေးခွန်းကကောင်းပါရဲ့။ဒါပေမဲ့ငါပထမဆုံးပြောချင်တာကငါပြောတဲ့အရာတိုင်းကိုငါပြောလို့ဆိုပြီးလိုက်လို့ဆရာမလုပ်ဘူးနော်။ဒီနေ့ညငါမင်းကိုပြောပြတဲ့အရာတွေဟာငါဘဝအတွက်အရန်တန်ဖိုးရှိတဲ့အရာတွေဖြစ်တယ်။ငါပြောတဲ့နီလန်းတွေအားလုံးကအနှစ်ပေါင်းများစွာတည်တန်းရှိတဲ့နီလန်းကောင်းတွေလည်းဖြစ်တယ်။ဒါပေမဲ့တစုံတစ်ခုကိုဘယ်တော့မှမဖြစ်မနေလုပ်ရမယ်ဆိုတဲ့ပုံစံမျိုးနဲ့မလုပ်နဲ့။တကယ်လုံချင်စိတ်ချီလာမှလို့မင်းစိတ်ထဲကအဲ့ဒီလုံရဟာမှန်ကန်တဲ့အရာလို့ထင်မှလုပ်ပါ။မင်းမေးတဲ့မေးခွန်းကိုလည်းငါဖြစ်ပေးပါမယ်။နှင်းစီနှလုံးသားလေးကျင်ကန်းကိုနေ့တိုင်းအချိန်တစ်ခုနေရာတစ်ခုသတ်မှတ်ပြီးလေ့ကျင့်တာအကောင်းဆုံးပဲဆွဲဆွဲမြဲမြဲတပုံစံနဲ့လုပ်ကိုင်တတ်တဲ့အလေးအကျင့်မှာစွမ်းအားတွေရှိနေတယ်အချို့အားကစားသမားတွေဆိုရင်သူတို့စားနေကြတူညီတဲ့အစားအသောက်ကိုပဲစားလေးရှိတယ်အချို့ဆိုရင်ရှုပ်ပနတ်ကိုတပုံစံနဲ့ပဲချီလေးရှိတယ်အဲ့ဒါဆွဲဆွဲမြဲမြဲတပုံစံနဲ့လုပ်ကိုင်ခြင်းရဲ့စွမ်းအားကိုသူတို့အသုံးပြုနေတာအဲ့ဒီအလေးအကျင့်ကစိတ်ကိုယုံကြည်မှုတိုးစေတယ်ဘယ်ရာကိုပဲဖြစ်ဖြစ်နေ့တိုင်းသတ်မှတ်ထားတဲ့နေရာသတ်မှတ်ထားတဲ့အချိန်မှာပုံမှန်လုပ်မယ်ဆိုရင်အဲ့ဒီအရာဟာမကြခင်မှာအလေးအကျင့်ဖြစ်ပြောင်းလဲသွားလိမ့်မယ်ဥပမာလူတွေဟာမနှက်မိုးလင်းလာတဲ့သူတို့လုပ်နေကြအရာတွေကိုထွေထွေထူးထူးတွေးခြင်းမရှိဘဲတန်းလောက်တက်ကြတယ်မနှက်မိုးလင်းလာတဲ့အိယာတွေကထတယ်သွားတိုက်တယ်ညံ့နာတက်တယ်ဒီလုပ်ငန်းစဉ်အားလုံးဟာနေ့စဉ်လုပ်နေကြဖြစ်တဲ့အတွက်အလေးအကျင့်ဖြစ်သွားတယ်မင်းလိုချင်တဲ့အရာတစ်ခုကိုလည်း22ရက်တိတိအချိန်တသက်မမှန်နဲ့လှုပ်ဆောင်မယ်ဆိုရင်အဲ့ဒီအလေးချင်းဟာမင်းစီမအမြဲတွေ့ကပ်သွားလိမ့်မယ်။တရားထိုင်တာပဲဖြစ်ဖြစ်စာဖတ်တာပဲဖြစ်ဖြစ်နနဆောဆောထားကျင်တာပဲဖြစ်ဖြစ်အကုန်လေးချင်းယူလို့ရတယ်။အစင်ငါးကတော့မင်းလုံနေတဲ့အရာတွေကိုပျော်ရွှင်ဖို့ပဲ။အလေးချင်းတက်တခုကိုမွေးမြူနေတဲ့အချိန်တစ်လျှောက်လုံးမှာမင်းလုံနေတာကိုပျော်ရွှင်ဖို့လိုတယ်။သူတော်စင်ကြီးတွေကရေမောခြင်းမရှိတဲ့နေ့သူမဟုတ်ချက်ချင်းတရားမရှိတဲ့နေ့တစ်နေ့ဟာအသက်မရှင်တဲ့နေ့တစ်နေ့ပဲလို့ပြောဖို့တယ်။ဆိုလိုတာကမင်းရဲ့ရီမန်းချက်တွေစီကိုသွားရလမ်းမှာမင်းပျော်ရွှင်ဖို့လိုတယ်။ရီမန်းချက်နောက်ပဲတဲကြီးမဲကြီးလိုက်နေလို့ပဝင်းချင်းကအသေးအမွှားအလှတရားလေးတွေကိုမခံစားမိတာမျိုးမဖြစ်စေနဲ့။မင်းလုံဆရာရှိတဲ့အရာတွေကိုအာရုံစိုက်ပါ။အခြားသူတွေကိုလည်းကိုကြိုးမကြည့်ပဲကူညီပါ။ကျန်တာတွေကသူ့အလိုလိုဖြစ်လာလိမ့်မယ်။ငါ့ကိုမျှဝေဖို့အခြားဘာတွေကြံသေးလဲချူလျန်။မင်းကိုပြပြဆရာတွေအများကြီးရှိပါသေးတယ်။မင်းပင်ပန်းနေပြီလား။မပြေမမဘူးငါကတက်ကြွနေတာမင်းပြောတဲ့အရာတွေကြောင့်ငါကစိတ်သက်တက်ကြွနေတာကောင်းပြီသူတော်စင်ရာမန်ရဲ့ပုံမြင်တဲ့ကအရာတွေစီမဆက်ခင်မင်းကငါပြောပြစရာတခုရှိသေးတယ်သူတော်စင်ကြီးတွေအမြဲတုံးတဲ့စကလုံးတစ်လုံးရှိတယ်အဲ့ဒီစကလုံးကသူတို့အတွက်တော့အရန်ကိုအရေးကြီးတဲ့စကလုံးဖြစ်တယ်အဲ့ဒီစကလုံးကတော့ပက်ရှင်အယူအမှုဖြစ်ခြင်းဆွဲဆွဲလန်းလန်းလုပ်ကင်ခြင်းဆိုတဲ့စကလုံးပဲဖြစ်တယ်မင်းဘဝရဲ့ရီမန်းချက်တွေနောက်လိုက်တဲ့အခါမှာလေအဲ့ဒီစကလုံးကိုဆွဲမြဲအောင်မှတ်ထားပါအယူအမှုဖြစ်ခြင်းဟာမင်းအိမ်မက်တွေစီကိုအရောက်ပို့ပေးမယ်လောင်စာတစ်မျိုးဖြစ်တယ်အခုခေတ်မှာလူတွေကတစုံတစ်ခုကိုလုံးကြတဲ့အခါမဖြစ်မနေမို့လုံးကြတာများပြီတကယ်ချစ်လို့လုံးကြတာနည်းသွားပြီအဲ့ဒါဟာစိတ်ဆင်းရဲခြင်းရဲ့အစပဲလူတယောက်ဟာသူ့လုပ်တဲ့အရာကိုမချစ်ရင်ယူယူမူမူမဖြစ်ရင်အဲ့ဒီအလုံးမှာအောင်မြင်မှုမဖြစ်နိုင်ဘူးဒါကြောင့်မင်းရဲ့ရီမန်းချက်နောက်လိုက်တဲ့အခါမှာလဲဖက်ရှင်ရှိပါစေချွန်းကျေးဇူးပါဂျူလီယန်မင်းပြောတာတွေကငါတကယ်လိုအပ်နေတဲ့အရာတွေပါဒီညမတိုင်ခင်အထိငါဘဝမှာဘာတွေလိုအပ်နေလဲငါမသိခဲ့ဘူးအခုအချိန်ကစပြီးငါဘဝမှာအရာအလုံးပြောင်းလဲတော့မှာပဲပြောင်းလဲအောင်လဲငါစူးစမ်းမှာပါငါခရီးပေးပါတယ်ကျေးဇူးလဲတင်ပါတယ်နားဆင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျမ်းမာပေးခြင်းကြပါစေအရေးတော်ပုံအောင်ရမည်